တော့ဟိုဟာတငယ်ချင်းကအခုဒီဟိုအထဲမှာနေတော့ဒါနောက်ဆုံးချိန်ကြီးကလီစင်လုပ်ခဲ့ရလို့သိတယ်ပေါ့လီစင်လုပ်ခဲ့ရသိတယ်ဆိုတော့တချို့ဖြစ်စဉ်တော်တော်များများသိမှာပဲအဲ့တော့တငယ်ချင်းဒီအဲ့တကယ်ချင်းနေနေပေါ့နော်ဒီစစ်တပ်ကတော်တော်လေးကိုဟိုခက်ခဲကြိုးစားပြီးတော့မှအထဲမှာရှုပ်ရှက်ခတ်နေပြီးတော့ဖိအားတွေများနေဖြစ်စဉ်တစ်ခုလောက်အဲ့အကြောင်းလေးနည်းလည်းအသေးသေးလောက်ပြောပြပါစစ်တပ်ထဲမှာအထိနာပြီးတော့ရေးယူမှုတွေကဆုံးဖုံးလို့တရားရုံးလို့ဖြစ်တဲ့ကိစ္စဆိုရင်ငါတို့ဒီ9လပိုင်းမှာပေါ့မတူဘူးငါတို့ဂွန်ထဲမှာပါတာပေါ့ဒီမင်းတပ်ဖြစ်တယ်ပေါ့ကွာဒါမင်းတပ်ဖြစ်တယ်ဆိုရင်ဒါဒီငါတို့ဒီချင်းပြည်နယ်မှာပထမဆုံးလူလူမျိုးဖြစ်တဲ့တိုက်ပွဲပေါ့ကွာစီးကြီးကြဲကြဲဖြစ်သွားတယ်တက်ကအများကြီးထိနာသွားတယ်အဲဒီဒီဖြစ်စဉ်ဆိုရင်ကွာဒါတော်တော်ထိတယ်ကွာငါတို့ရှိမှာရာရှိတော်ကွာမင်း option လေးတယောက်ကြားတယ်အဲဘူကြီးတယောက်ကြားတာရှိတယ်ကွာနောက်ပြီးစစ်တီလေးလက်ရှိတယ်နောက်ပြီးတော့ကွာငါတို့တက်မှန်မှာကြည့်ပါတယ်မင်းဒီစစ်ကြောင်းကမင်းအေးရထွက်ဆိုရင်ဒါဘရောမှတရားမပြေဘူးဒါခွင့်မဲ့တွေပါပါတယ်ဒီအကိစ္စတွေမှာဒီအကိစ္စတွေမှာတိုက်ပွဲဖြစ်သွားတယ်ကွာလူတွေပျောက်တယ်အောင်းနေမရတဲ့အချိန်မှာအလောင်းနေမရတဲ့အချိန်မှာဒီခွင့်ကိစ္စတွေနဲ့အင်အားတွေအားကြီးဖောက်ပေါသွားဖောက်ပေါသွားတော့ဒီကိစ္စကိုဆုံးခုံးဆုံးခုံးလို့တယ်ကွာဆုံးခုံးလို့တော့မင်းအမပေါ်တာပေါ့ခွင့်မဲ့ရှိတဲ့ကိစ္စတွေရောအစိုးရတရားခွင့်မဲ့ကိစ္စတွေအခုကိစ္စမှာရောပြီးချတဲ့ကိစ္စတွေအဲတပြင်းပေါ့ကွာဘာဖြစ်လို့ဒီတိုက်ပွဲမှာဘာဖြစ်လို့တိတက်ကတော့သိပါတယ်မင်းစတစ်ခုဖြစ်တာ ਨੇ ဘာဖြစ်လို့ဒီကွဲကဘလို့မှတောင်းဝန်ရှိလဲပေါ့ဘာဖြစ်လို့ဒီလိုမျိုးဖြစ်ပြီးတော့ဘလို့မှတောင်းဝန်ရှိလဲဆိုပြီးဒါစစ်ကြောမှုတွေကိုစစ်ကြောမှုတွေငါတို့ပြောမှုတွေတောင်းလာထွက်ဆိုချက်တွေပေးစစ်ကြောမှုတွေကိုမင်းထိရောက်တဲ့ရည်ရွယ်မှုပေါ့ကွာဒီသူငါလာတဲ့ချိန်ကြီးတော့အမုံရောင်မှာကျေကျုပ်လုံနဲ့ထားပြီးတော့သူ့နေရာမှာတော့တပင်သူကတပင် 2IC ပေါ့ကွာဒီကတောင်းဝန်ရှိတော့တော့ပြရလေးတဲ့ 2IC ဆိုတော့သူနေရာမှာတပင် 2IC ရောင်းရောက်နေပြီပေါ့သူတိုင်မှုအောင်ရောက်နေပြီသူနေရာမှာတပင် 2IC တောင်ရောက်နေပြီတော့တိုင်းလို့လည်းနားလဲမှာပါလူတော်ဖြစ်လဲဆိုတော့သူအထက်ဒါအ ਨੇ ဆုံးအခြေအနေပဲရှိတယ်နောက်ထပ်ဘလိုအခြေအနေတွေရှိတယ်ဆိုတာအဲအဲ့လိုမျိုးတွေပေါ့နောက်လူဖြစ်လဲဆိုတော့နောက်တစ်ခုကမင်းစကိုင်းတိုင်းလူနေရာကွာမင်းမုံရောင်နေရာမှာအကြီးရလီကြီးရလီပူပေါင်းစစ်တင်ရလို့ပုံစံမျိုးဖြစ်နေတယ်ဘာလို့လဲဆိုတော့ကွာတိုင်းစစ်တပ်နဲ့ကြုံရုံးပါဆိုရင်ငါတို့ဒီလေးတက်ကကွာ G1 တယောက်လည်းရှိတယ်တော့အမေဒီမောင်ရမှာရှိတယ်ကွာငါတို့ဒီ MI17 နဲ့ MI35 တို့ကွာနောက်ပြီးတော့ငါတို့ဒီနောက်ထပ်ငါတို့ဟာပေါ့ UAV တို့အဲအကိစ္စတွေတို့ကဆောင်ရွက်ဖို့ဒါဆိုချင်းလွင့်မြင့်ထက်မှာလည်းငါတို့တက်မလို့ကြီးကအာတက်မလို့ဟိုစိတ်ရင်းပေါ့အေးအဲ့ဒါလည်းနှစ်စီးရှိတဲ့အတွက်အဲကြီးကလည်းရှိတယ်ကွာအမြောက်တွေပါလေအမြန်ပြစ်လို့ရအောင်အမြောက်ကပြောင်းမှုလို့နောက်ပြီးတော့တန်ချက်ကပြောင်းမှုလို့အဲ့လိုမျိုးအနေထားတွေကွာအဲ့ဒါဒီအကုန်လုံးကပူပေါ်ပြီးတော့ဒီငါတို့ဒီနောက်နာမခါမှာပေါ့ဒါတိုင်းပုံမှာဆင်းရဲကိစ္စမှာပူအောင်ဆောင်ရွက်နေဆိုတော့ဒီမုံရွာကွာမုံရွာဆိုတာမင်းစဉ်းစားကြည့်လိုက်ပြီမြန်မာနိုင်ငံအလဲပိုင်းအောင်ကြော်ပြီးထပ်ပိုင်းဖြစ်နေဒီအဲ့နေရာမှာဟိုသူတို့ကွာအကုန်လုံးပူပေါင်းပြီးတော့ဟိုဒါဒီပေါ့ကွာနန်းမျိုးထိန်းတိုင်းဟိုမျိုးစုံမျိုးစုံကြိုးစားရတယ်ပေါ့ကွာအဲ့မင်းအဲ့လောက်မလွယ်ဘူးပေါ့ကွာစခိုင်းတိုင်းနည်းဒီချင်းပြည်နယ်နန်းမျိုးရဲ့ကျေပြန့်နေနောက်ပြီးဒေသခံ PDF တွေ CDF တွေကလည်းအားကောင်းတဲ့အတွက်အများကြီးဒုက္ခရောက်တယ်ငါတို့ဒီအစတက်မလို့မှာကွာမင်းလေတက်မလို့ရဟန်းရင်နေမင်းတဏျာနဲ့တဏျာပို့သွားတော့ဘောက်ဆိုတာဒါငါတို့ချင်းလင်းချင်းမြန်မာနေတဲ့ချိန်သွားဆိုတော့အမင်းတော်တော်ရှားတယ်ဟုတ်လားအေးငါဆိုရင်ငါဆိုတစ်ခါလာပဲကာရုစီယာပါလေဒီဘူတာဟိုဘက်ကိုသွားတော့တော်တော်ဝေးလို့ဆိုပြီးတော့ငါတို့ဖွဲ့တစ်ခေါက်လာဒါတော့ပဲရှိပါတယ်တုံတောင်ကတော့မင်းအနည်းဆုံးတော့ကားနဲ့သွားရင်တော့သွားရင်ချင်းနဲ့ပဲသွားတယ်နေခုနေထားမှာရဟန်းကွာရဟန်းကိုဒါဒွင်လိုအပ်တယ်လို့အများသုံးလို့ရအောင်ညာတော့လို့ရအောင်စီစဉ်နေပေါ့ကွာအကြောင်လေရရရှိရတယ်ဒီမှာရှောင်းတယ်ရဟန်းနေဆိုတော့အင့်မယ်ကွာတခုဖြစ်ရင်မင်းလူနာအိုက်ပွဲကြီးပြင်းထန်တယ်ဆိုတော့ဒါ 35 နဲ့လိုက်ပြင်မယ်ဒါအနေထားသူတို့လူနာတွေပါများတယ်ရဟန်းရဆင်းလို့ဆင်းပြီးလို့ရမယ်ဆိုရင် MI17 နဲ့အမြန်ကောက်မယ်ဒီအဲ့လိုမျိုးနေထိုင်နေကျင်းသုံးတာပေါ့မဟုတ်ရင်လည်းမဟုတ်ရင်လည်းအဲ့ဒါပို့ပြီးတော့ပို့ပြီးတော့ဆုံးရှုံးမှုတွေထိခိုက်မှုတွေဖြစ်တာပေါ့ခရမ်းဆိုလည်းဒါဖြစ်အမြန်အန်ဒီတိုင်းရဟန်းနေပဲပို့နေတာပေါ့နောက်ပြီးတော့လေကြောင်းနဲ့ငါတို့ UAV နဲ့တို့ဒီငါတို့ဒီမုံရွာကမုံရွာမျိုးတဲတာထိနေတာကွာမုံရွာဒီဘက်ထွက်လိုက်တာနဲ့ဒီငါတို့ဒီပလဲဟိုဘက်ဆိုရင်မင်း6ဦးဒီဘက်ထိုးဘက်ဆိုရင်မင်းအရာတော်အင်းနန္နာလေးတွေရေဦးတို့ခင်ဘက်ကခင်ဦးတို့ကရှိသမျှအနေဒီကုံလုံးကမင်းမထိန်ကြုံနိုင်မထိန်တော့ရရင်တော့ညီမျိုးစုံကွာ UAV နဲ့ကြည်တာကတော့ UAV နဲ့ကြည်တာကတော့နောက်ပြီးတော့35နဲ့လိုက်ပြီးတော့ကွာမြေပြင်ကိုနှမ်းပြီးတော့ကြည်တာတော့ကွာအဲ့လိုမျိုးထားဆောင်းရနေရတယ်ကွာတော်တော်တော်ကွာဒါခက်ခက်ခဲခဲဆောင်ရွက်နေရတယ်နေထိုင်တွေ့ရတယ်ကွာပုံမှန်တက်ကွာအများကြီးလုံးလို့ရတယ်ကွာပုံမှန်သူကွာတိုက်မှုတယောက်ကဘာမှအဲ့လောက်ထိဒီမင်းဘယ်လောက်ထိစစ်စင်ရေးကိစ္စများအဲ့လောက်ထိကွာမရှိဘူးပေါ့ကွာငါတို့ကွာတိုက်မှုဆိုရင်မင်းတိုက်မှုရုံးကမှတော့မထိုင်နိုင်ဘူးကွာမင်းစစ်စင်ရုံးကမှထိုင်ဘေးနားမှထိုင်ပြီးတော့ဟိုဂျီတူးလောက်ထိုင်ခွာရုံးမှထိုင်ပြီးတော့ကွာကြည်နေတယ်တဲ့မလား
အဲအဲ့လိုမျိုးတူလိုက်ကွာအမြထုံးပြချက်တွေချပြီးနိုင်အောင်ဆောင်ရနေရတယ်အများကြီးတွေ့ရတယ်အကုန်လုံးရက်ထွက်နာပါကွာငါတို့စကားနဲ့ပြောရင်ဇနီးတွေပါလေဆိုရင်ဒါပုံမှန်တစ်ထဲမှာရှိတယ်ကွာယောက်ျားဆက်သားမလို့ဇနီးရမင်းအခုဖတ်တိတ်လောက်လာတော့ကတော့နည်းနည်းပါးပါးကွာစနေနေ့တရက်လောက်ကတော့တိတ်ပြည့်စုံတာမရှိဘူးလေအခုနောက်ပိုင်းဆိုမင်းငုံကြုံကြီးပါလုံပြီးနေရတယ်အသက်နဲ့ရင်းပြီးတော့လေမင်းကိုမိမတွေကဘာမှမဆိုင်ဘူးမင်းလာတာလည်းရတာမဟုတ်ဘူးပြင်လားတက်ကပေးရထောက်ပံ့လေးထောက်ပံ့နေရိတ်ခါလေးနဲ့မင်းဟိုအလေးနည်းနည်းပဲရပြီးတော့အသက်နဲ့သေခံပြီးတော့မင်းဒါအဲ့ပိုလာပြီးတော့တိုက်မယ်လို့ပြောညာလို့ဆိုရင်လည်းအဲဒါအများကြီးဒီတက်ပါမယ်တက်ကလုံညုံရေးအတွက်မင်းတက်ကရင်ပြီးတော့တိုက်ခိုင်းနေတာလာတာလည်းမရဘူးကွာအေးအဲ့လိုမျိုးအနေထားကွာနောက်ပြီးတော့ဘာလို့ရှိလဲမင်းတက်ကကိုတင်မဟုတ်ကွာကိုတက်ထဲမှာနေကိုတင်မဟုတ်ဘူးကိုမိသားစုတွေပါမယ်အပြင်သွားရင်ကိုအသက်အနေရကွာမင်းဟိုလောက်တယ်ရှိမလောက်တယ်ရှိမင်းအပြင်ကြောက်ရင်စစ်သားဆိုရင်အပြင်သွားရင်ငါ့ကိုဘယ်လိုပဲချောင်းပြင်မလဲလို့ဘယ်လိုပဲဖမ်းသွားမလဲခုကြတော့မင်းအေးစစ်စစ်လို့လတ်လတ်မင်းဘာမှခေါင်းထဲမှာရှိတယ်အောင်လို့ကွာမင်းငါတို့ခုအနေထားမှာဆိုရင်နောက်ပြီးတော့ကွာတကယ်ရှိတဲ့တကယ်ချင်းတွေလည်းပြောကြင်တာတကယ်ချင်းတွေပေါ့ကွာငါတို့လည်းစီနီယာတွေဂျူနီယာတွေနောက်ပြီးတော့ရှစ်တီတွေပေါ့ကွာဘာပြောကြင်လဲဆိုတော့အင်းတင်ချစဉ်းစားပေါ့ကွာခုဖြစ်နေတဲ့ကိစ္စတွေကိုငါတို့ဘလူကမှန်လဲဘလူကမှားလဲပေါ့ကွာဖြစ်တဲ့အနေထားကွာကိုယ်မှအခွင့်အရေးရရင်တော့မင်းတက်ထဲမှာပဲကွာဒီအနာရှင်ပေါ့ကွာအနာရှင်တွေအတွက်ပဲမင်းအသက်ကိုဘာမှမဆိုင်နဲ့ကိုယ့်အသက်ကိုမင်းမစလမပိစားလိုက်နဲ့ခုဆိုအများကြီးပဲကွာပို့အများကြီးပဲမင်းတက်တယ်ဟင်စစ်တီတွေကြာဆုံးတာဆိုတော့အများကြီးမင်းအရင်နှစ်တွေတက်ကွာမင်းဒီ2020တက်ဆိုရင်2021ဆိုရင်အများကြီးမင်းညာအများကြီးကွာတော်တော်များများကိုကြာဆုံးတဲ့အနေသားမှာအင်းကို့တက်ကိုပါရင်းပြီးတော့တော့မင်းအနာရှင်တွေကိုမကာကွယ်နဲ့ပေါ့ကွာမင်းတို့ကို့ဘက်ကိုအေးချမ်းချမ်းနဲ့နေရင်အဆင်ပြေအောင်အဆင်ပြေတဲ့ဒီလိုနေရာတစ်ခုတာရှာပြီးတော့ထွက်လာခဲ့ပါလို့ပဲငါပြောချင်တယ်တဲ့အေးအထဲမှာရက်ထွက်နေမဲ့စားအခုအပြင်ရောက်တဲ့လူတွေတော့မင်းကိုယ့်ချိန်ကလေးကိုယ်နဲ့ဖြစ်နေအဲ့တော့မင်းတို့အထဲမှာရှိနေတဲ့တကယ်ချင်းတွေနော်စီနီယာတွေအဲ့တော့ဟိုစီနီယာတွေရောဂျူနီယာတွေရောအကုန်လုံးကိုယ့်အကူရက်ထွက်ပြီးတော့နေတဲ့ဘွားဟိုသွားမလားနော်ကိုယ့်ချိန်ကိုယ်ပိုင်မလားတော့ကိုယ့်အကူပဲဆုံးဖြတ်တယ်တကယ်ချင်းကဒီရှေ့ပိုင်းမှာနော်ဒီဇင်ဘာရှေ့ပိုင်းကာလတွေမှာငါတို့ဒီရှေ့မှာစီနီယာလုတ်သွားတဲ့သူတွေရဲ့အကြောင်းတွေနော်တိုင်းပြည်မှာဘာတွေဖြစ်နေလဲဆိုတဲ့အကြောင်းတွေကိုတကယ်ချင်းကဟိုဘလို့တိထားလဲတက်ထဲမှာနေတဲ့အချိန်မှာဒီရှေ့ရ CDN လောက်တယ်ပေါ့ဘလူပဲလောက်လို့ပေါ့ဒါစစ်တပ်ဘက်ကိုစစ်တပ်ဘက်ကိုစစ်တပ်ဘက်ကိုဒါဘက်ကံသွားတဲ့လူတွေဆိုရင်တော့ဒါဒီတဘောကတော့အကုန်လုံးဒါမကောင်းကွက်တွေရှာပြီးပြောတယ်ဒါဒီလူကဘာဖြစ်လို့ဒါလောက်တယ်ဒီလူမျိုးကနှမျိုးတော့အပုတ်ချတဲ့တလင်းနေနေပြောတယ်ပေါ့အဲနောက်ပြီးတော့တိုင်းပြည်အခြေအနေဘလို့ဖြစ်လဲတိုင်းပြည်အခြေအနေကိုဒီကာလမှာဘလို့သိရဆိုတော့အာငါတဲ့ငါလာခဲ့တဲ့ချိန်ကငါမုံရွာလေးလာတယ်အဲ့ဒီအနာမသိငင်တဲ့ကငါမုံရွာမှာရှိတာဆိုတော့ဒါမုံရွာဆိုတော့ဆက်သွယ်ရေးဟိုကအင်တာနက်လိုင်းတွေလည်းမဖြတ်ဘူးဟိုဒီနောက်ပြီးတော့မျိုးကြီးယာကြီးလည်းဖြစ်တယ်ဆိုတော့ဒါဒီအချိန်တွေကိုငါအများကြီးတော့တွေ့လဲတွေ့ရတယ်ကြားလဲကြားရတယ်ပေါ့ကွာတက်ထဲမှာကြတော့ဘလို့ဖြစ်လဲဆိုတော့အဲ့ဒီချွတ်ညာလေးအင်တာနက်ငါတို့ကြီးချင်းပြီနေဆိုတာအင်တာနက်မရတာပြီသူတို့ကမသိဘူးလူသားကပဲတက်ထဲမှာရှိတဲ့ဒါအရာရှိတွေဒါအရာရှိကြီးတွေပြောရတာကအာဒါတွေပဲသူတို့ကြားရတယ်သိရတယ်ပေါ့အဲ့ဒါလေးပဲအမှန်လိုပဲထင်တယ်နောက်ပြီးတော့နောက်တစ်ခုကကြတော့သူတို့ပြန်ပြီးတော့ခြောက်လန့်ထားတဲ့တဘောမျိုးပေါ့စင်တာတပြင်းထွက်ရင်မင်းတို့ချောင်းပြီးလုတ်ကြံမဲ့လူတွေကအများတန်းစောင့်နေတယ်အင်းအဲ့လိုမျိုးအနေထားရင်းနဲ့တက်ထဲမှာဒီတက်ထဲမှာရှိတဲ့စစ်တီတွေအဲ့ဒါမိသားစုတွေကိုဒါခြောက်လန့်ပြီးတော့အဲထိချုပ်ထားတယ်ပေါ့လက်ရှိပေါ့နော်အဲ့ဒီထွက်သွားတဲ့ရှေ့မှာလဲစီရန်လုတ်တဲ့သူတွေကအများကြီးလည်းဖြစ်တယ်နောက်တစ်ခါဒီစစ်တက်ကလည်းစစ်တီအများကြီးဖြစ်တော့ဟိုတက်ထဲမှာကအခုဒီအရင်တုန်းကပေါ့နော်ဒီလူကြီးတွေပေါ့နော်လူကြီးလို့ခေါ်တော့ငါတို့ဒီဘိုလ်ချုပ်တွေတက်မှုတွေအဲ့တော့သူတို့ကတော့ဒီသူတို့ရဲ့စစ်သားတွေကိုအခုကဘယ်လိုလဲအရင်လိုပဲအဲ့လိုမောင်းမောင်းမားနေပဲသွားနေတာလားဒါမှမဟုတ်ရှင်အဲစီယုံပြီးတော့ပဲဆက်သွားနေရတဲ့အခြေလားအဲ့တော့ဒီကြားကာလမှာဘယ်လိုတွေပြောင်းလဲသွားလဲလူကြီးပိုင်းကတော့ဒါမူဝါဒကိုကောင်းနေပေါ်ရတာဆိုတော့ပြောင်းလဲမှုမရှိပါဘူးလူကြီးမှန်တယ်မြတ်ထပ်ပြီးတော့တိုးတဲ့သူ့ရာထူးတဆင့်ပြီးတဆင့်တိုးတက်ဖို့ပဲသူကညာတော့အပြင်စဉ်းစားကြရတာအဲ့ဒီတို့ကသူတို့ယာရူတိုးတက်ဖို့အတွက်အရာရှိတွေယာရူတိုးအတွက်ပဲဒါပူပေါင်းဆောင်ရွက်ပေးရတဲ့အန်တက်ဖို့တက်သားတွေစစ်တီဆိုတော့ဆိုအများကြီးဒီအဲ့လောက်ကြီးချုံမော်တာတော့မရှိဘူးသူရီမန်ချက်ခိုင်းတဲ့ရီမန်ချက်ကိုအောင်မြင်အောင်ပဲအများကြီးလှုပ်ဆောင်ဖို့ပဲနီးမျိုးလုံးစဉ်းစားတာပဲရှိတယ်တကယ်ကြီးနဲ့နီးစက်နေတဲ့ဒီအရာရှိတိုင်းဝိုင်းနေမှာဒီစီရီယယ်လောက်သွားတဲ့သူတွေပေါ်မှာထားတဲ့သဘောထားတတ်တမဲ့သေးလားနောက်သူတို့ဘလိုတွေပေါ့နော်အတက်ကြနေမြင်အပြောင်းလဲတွေရှိတယ်တော်တော်များများရတော့မင်းအေးတန်းလည်းပြီမှာပါဘယ်လိုလဲဆိုတော့တက်တဲ့ထဲမှာဆက်ပြီးတော့မင်းဘလူးမှတော့မခံကျင်ဘူးပေါ့ဒါပေမဲ့သူတို့မယုံထွက်နိုင်တာပေါ့ကွာမယုံထွက်နိုင်တဲ့အကြောင်းရင်းရတာအမျိုးစုံကြီးပါမယ်အဲသူမိသားစုအရေးရှိမယ်နောက်ပြီးတော့နောက်တစ်ခုကဒီတွာလာဖို့ဘယ်လိုတွာပြီးတော့ဘယ်လိုချိတ်ဆက်ရမယ်ဆိုတော့ချိတ်ဆက်မှုပိုင်းကြီးခက်ခဲတာတွေရှိမယ်
အဲနောက်တစ်ခုကကြတော့လေသူတို့ကိုယ်တိုင်အဲသူတို့ကိုယ်တိုင်လုတ်ချင်အောင်မိသားစုတိုင်းဝိုင်းကမလုတ်ခိုင်းတာတို့ဒီအဲ့ကွာမင်းဒီတိုင်းသူတို့ကိုမေးကြည့်လိုက်ပါမယ်မေးကြည့်တာမဟုတ်ဘူးမေးကြည့်ရအင်္ဂလိပ်လားအေးဟုတ်တယ်ဟုတ်တယ်မေးလေဒီတထက်ကဒီထွက်ချင်လားဆိုမေးကြည့်လိုက်အမင်းဒီမင်းဒီတထက်ကကွာမင်းဒီငါတို့ပုံမှန်တိုင်းပဲအဲဟို graduate ခံရမယ်ပြင်ဆင်နေပေးမယ်ဒီတိုင်းမင်းတို့တထက်ကထွက်လိုက်မယ်တထက်မှာထွက်ပါမယ်အများကြီးကိုထွက်ပါဒီ CDN လုတ်တဲ့ CDN လုတ်ချင်တဲ့လူတွေတော့အများကြီးရှိတယ်ကွာအပြင်နဲ့သူတို့လည်းအဲ့လိုမျိုးညှိုးတုံစဉ်းစားနေတို့တာသူတို့လုတ်ဖြစ်တာလို့ငါအများကြီးငါတူလဲတူရတယ်ပေါ့ကွာအပြင်နဲ့အမှန်တကယ်ကမဲဒီမဲကိစ္စကြီးလူမျိုးပေါ့နော်ဒီတက်မလို့မှာဘာတစ်ခုဖြစ်လဲဆိုတော့ရဲဘော်တည်ဆူတဲ့ချိန်ညရင်မှတ်ပုံနေလုတ်ပေးရတာရှိတယ်။ဒါမှတ်ပုံနေလုတ်ပေးတဲ့ချိန်ညရင်ဒါမှတ်ပုံနေကကျွန်တော်တို့လောက်ကရုံမှာမလုတ်ဘဲနဲ့ကွက်ကိုအတုလုတ်တာပေါ့ဗျာ။အဲ့လိုမျိုးကိစ္စကြီးကြောင်းလဲဒါဒီမက်ဆင်းနေဟိုမှာလူတွေပေါ်တဲ့ဆန်းမှာအများကြီးပေါ့ဗျာ။အဲ့လိုမျိုးနာမည်ထက်တာကြီးပါပြီဆိုတော့တက်တာကြောင်းလဲမထက်တဲ့ဘူးတို့လို့မပြောလို့ပြောလို့မရဘူး။အဲ့လိုမျိုးဒါတစ်ခုတည်းကိုတို့ကလွှဲကြောက်ချတယ်ပေါ့ဗျာ။အနာတိတ်ဖြစ်စင်ပါတော့ရင်အဓိကကောင်းနေအနာတိတ်မှုကောင်းနေတတ်တဲ့နေရာမှာတော့ဒါတက်မလို့ကဒီစုတောင်းရေးတက်တယ်မှာနောက်ပိုင်းဒီရေဘော်တက်တယ်အဲ့ဒါဆိုရင်ဒါမှတ်ပုံနေအကုန်လုံးတော့မဟုတ်ရှိရလူတွေရှိတယ်မရှိတဲ့လူတွေဆိုရင်ဒါအဆင်ပြေအောင်ဆိုပြီးတော့ဒါမှတ်ပုံနေတွေကိုဒါအထုလုပ်ပေးရပါဗျာအထုလုပ်ရအဲ့လိုမျိုးမှာမဲထက်တဲ့ကိစ္စတွေဒါအများကြီးဖြစ်တယ်ပေါ့ဒါတွေကြတော့ဘလူးမထက်မပေါ်ပြရဘူးဘလူးမအဲ့လိုမျိုးမဖြစ်ဘူးပေါ့အဲ့လိုအနေထားကြီးတယ်လေဒါအများကြီးရှိတယ်ပေါ့ဟုတ်ကဲ့အဲ့ဒီတစ်ခုလေးပြောချင်တယ်ဟုတ်